ရန်သူစစ်သား20ခန့်ကိုပြစ်ခတ်ချိန်မုံထားတဲ့စနိုက်ပါရဲဘော်နဲ့အထက်တန်းကျောင်းသားရဲဘော်တို့ကြာဆုံးရှမ်းကရင်ကြီးနယ်စပ်ဖေခုံမြို့နယ်မှာဆယ်ရက်ကျော်ကြာဖြစ်ပွားခဲ့တဲ့တိုက်ပွဲများအတွင်းမှာစစ်ကောင်စီတပ်မှအရာရှိတအူးအပါဝင်28ဦးသေဆုံးခဲ့ပြီးပူးပေါင်းတပ်ဖွဲ့မှရဲဘော်2ဦးမြင့်မြတ်စွာကြာဆုံးခဲ့တယ်လို့ဖေခုံ PDF ကထုတ်ပြန်ပါတယ်စစ်ကောင်စီရဲ့အမှတ်ခွန်စစ်အခြေခံလေးကျင်ရေးတပ်အပါဝင်တပ်မ66လက်အောက်ခံတပ်ရင်းများကဖေခုံမြို့နယ်ခေါင်ဤကျေးရွာအုပ်စုခေါင်ဤကျေးရွာနှင့်ဆက်တော်ကျေးရွာတို့ရက်ရှည်လများထိုးစစ်ဆင်လာခဲ့သောကြောင့်တိုက်ပွဲများထောက်လျှောက်ဖြစ်ပွားနေခဲ့ရာဇွန်လ3ရက်နေ့မှ23ရက်နေ့အတွင်း၌ရင်လည်းပြင်းထန်တိုက်ပွဲများဆက်တိုက်ဖြစ်ပွားခဲ့ပါသည်2023ခုနှစ်ဇွန်လ10ရက်နေ့ကခေါင်ဤကျေးရွာတိုက်ပွဲအတွင်း၌မိုးပြဲတရင်အမှန်1000ခုမိုးပြဲ PDF 2မှစနိုက်ပါရဲဘော်နာတာလန့်နဲ့ကျောင်းသားရဲဘော်မောင်ကျော်နိုင်တို့တန်းတကြီးထိမှန်ကြဆုံခဲ့ပါတယ်စနိုက်ပါသမားကတက်ရင်တွင်အားကိုးရတဲ့ရဲဘော်တယောက်ပေါ့ဗျာစနိုက်ပါနဲ့ကြီးပဲရန်သူ20လောက်ကိုခြေမုံထားနိုင်ခဲ့တာသူကစနိုက်ပါကင်တဲ့အပြင်ခြေမုံရေးပိုင်းဆိုင်ရာမှာလည်းအရန်အားတန်တယ်မြေပြင်တော်လှန်ရေးစတင်ကလေးကထောက်လျှောက်ပါဝင်ခဲ့သူပေါ့ဟုတ်ငိုပြဲပီတီရဲ့တရင်နှစ်တည်င်းနဲ့ပြန်ချာရေးတာဝန်ခံခွန်သိန်းဦးကပြောပါတယ်အဲ့ဒီနှစ်တိုက်ပွဲမှာကြာဆုံးခဲ့ရတယ်နောက်ထပ်ရဲဘော်တဦးမှာအထက်တန်းကျောင်းသားဖြစ်ပြီးကျောင်းပြန်မတက်ရောက်မီကာကွယ်ရေးတပ်ဖွဲ့တွေဝင်ရောက်လာကတော်လန်ရင်အပြီးနိုင်တက္ကသိုလ်ဝန်ထမ်းစာမှုပွဲပြည့်စုံရန်စီစဉ်ထားသူလည်းဖြစ်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းဖေခုံနဲ့ပင်လောင်းမြို့နယ်တို့မှာပြီးခဲ့တဲ့ဖေဖော်ဝါရီလ24ရက်နေ့ကလေးကစစ်ကောင်စီစစ်ကြောင်းများထိုးစစ်ဆင်နေခဲ့သောကြောင့်လက်ရှိ3လကျော်အချိန်ထိစစ်ရေးတင်းမာနေပြီးတိုက်ပွဲများဇက်တိုက်ဖြစ်ပွားနေခဲ့ပါတယ်အဆိုပါတိုက်ပွဲများအတွင်းစစ်ကောင်စီစစ်ကြောင်းများကို KNDF PDF ဖေခုံတပ်ရင်းအမှတ်1002 AKPDFDMO PDF 1131 1132 1136 1139တို့ရဲ့ပူးပေါင်းစစ်ကြောင်း DMO Local PDF စစ်ကြောင်း MB PDF 1000 1009 1008 1005ပူးပေါင်းစစ်ကြောင်းနဲ့ KRU စတဲ့တပ်များကတိုက်ခိုက်နေရာစစ်ကောင်စီတပ်ကယာနဲ့ချီပြီးတိုက်ဆုံးနေရာကြောင်းပူးပေါင်းစစ်ကြောင်းများထံကသိခဲ့ရပါတယ်ပြင်းထန်တိုက်ပွဲများအတွင်းမြင့်မြတ်စွာကြာဆုံးခဲ့ရတဲ့ပြည်သူကာကွယ်သူရဲကောင်းရဲဘော်နာတာလန်နဲ့ကျောင်းသားရဲဘော်မောင်ကျော်နိုင်တို့ဟာကျွန်တော်တို့ support video ရဲ့မြန်မာမှာလည်းအလေးအနီပြုမှတ်တမ်းတင်လိုက်ရပါတယ်ရဲဘော်တို့ရဲ့မြင့်မြတ်စွာစွန့်လွတ်ပေးဆက်ခဲ့မှုတွေအတွက်ကျွန်တော်တို့နဲ့အတူဒီညွေဦးတော်လှန်ရေးသမိုင်းကဘယ်တော့မှမေ့သွားမည်မဟုတ်ပါသူရဲခုံရဲဘော်တွေကြာဆုံးရတိုင်းကျွန်တော်တို့အားလုံးမှာတာဝန်ရှိပါတယ်ထောက်ဖို့ပြည်သူအားလုံးလည်းရရနေရာကနေအမြဲမပြတ်တွန်းလှန်တော်လှန်စိတ်နဲ့ရှင်သန်ထောက်ဖို့တိုက်ပွဲဝင်သွားကြဖို့ကိုလည်းပြောကြားလိုပါတယ်ကြာဆုံးခဲ့တဲ့ရဲဘော်တို့အဖရှင်ခွင်တော်မှာအေးချမ်းစွာအနာယူနေပါမြန်မာနိုင်ငံရဲ့မှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရတဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားတဲ့ဘက်ကနေလက်နက်ကိုင်တပ်ဖွဲ့ဝင်တွေကြတဲ့ပြည်သူကာကွယ်ရေးဝန်များအတွက်ထောက်ဖို့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PDF ရဲ့မြန်မာကတိုက်တွန်းလိုက်ရပါတယ်
谁要不帮我压米